မင်္ဂလာပါခင်ဗျာကျွန်တော်ပေါ်ဆိုလာမကျူတူပါခင်ဗျာအခုကျွန်တော်လက်ရှိမိတ်ဆက်ပေးမှာကတော့ရက်စမီလုံးဝမတုံတာတဲ့ဆိုလာဟောက်စင်းလေးနဲ့ဆိုလာလမ်းမီလေးတွေပေါ့နော်ဒါဆိုရင်တော့ကျွန်တော်တို့ကဟိုမှာဟိုဘက်မှာရှိတဲ့ဆိုလာ150ဝက်တစ်ချက်ရဲ့ဆိုလာ100ဝက်တစ်ချက်ရဲ့ကိုကျွန်တော်တို့တုံးပြီးတော့ဒါလမ်းမီတိုင်ပေါ့ဂျပန်လမ်းမီပါခင်ဗျာအဲဒီဘက်ချမ်းလေးကတော့ဂျပန်လမ်းမီပဲခင်ဗျာဒါအိမ်ထဲမှာဆိုရင် lighting တွေနဲ့တုံးထားတယ်ဆိုလာ150ရဲ့100ချက်ရဲ့တုံးပြီးတော့ကျွန်တော်ညပိုင်းနေမှာတုံးဖို့အတွက် lighting တွေပါတုံးထားတယ်ခင်ဗျာလုံးဝ EPC မီလုံးဝမပါတဲ့ solar lighting ဆိုတာ house လေးပေါ့နော်ဒါလေးကတော့သူတို့ဖျားစင်လေးပါပုံစံလေးပါအဲဒါအခန်းထဲမှာမီးရေထွန်းတဲ့ပုံစံလေးပါအော်ပြီးတော့နောက်ထပ်မိတ်ဆက်စာတစ်ခုရှိသေးတယ်ခင်ဗျာဘာလဲဆိုတော့ကျွန်တော်တို့က solar နဲ့ပဲတုံးပြီးညပိုင်းမှာပါရေမုန်းတဲ့ပုံစံလေးပေါ့ခင်ဗျာအာဒါလေးဆိုရင်တော့ solar present ပတ်ပါခင်ဗျာအာ night ပေါ့နော်ညပိုင်းမှာတုံးဖို့တော့ကိုသူတို့လောက်ထားတဲ့ပုံစံလေးပါခင်ဗျာကျွန်တော်တို့တွေလောက်ထားတဲ့ပုံစံလေးပေါ့သူတို့ဆိုတာထားကျွန်တော်တို့ကိုယ်စင်တာပုံစံလေးပါအာနေပိုင်းမှာသူကဆိုလာ300ဝက်2ချက်ကိုကျွန်တော်တို့အသင်းမယ်အာဆိုလာ300ဝက်2ချက်ကိုအသင်းထားတယ်ဒါကတော့ဗီဒီယိုနှလုံးနဲ့ဒါ story လုပ်ပြီးတော့ကျွန်တော်တို့ပင်စံပတ်လေးကိုမောင်းထားတယ်ခင်ဗျာအာဒါနေရောညောင်းနှမျိုးလုံးမောင်းနိုင်တဲ့အနေအထားမျိုးလေးကျွန်တော်တို့လုပ်ပေးထားတာပါပြီးတော့ဆိုလာပင်စံပတ်လဲလေးမှာလည်းကျွန်တော်တို့ကမီချောင်းလေးထုံပေးထားပါတယ်ခင်ဗျာလေးဘက်လေးဘက်ထုံလို့ရတယ်နှစ်ချောင်းလေးလည်းထုံလို့ရပါတယ်ခင်ဗျာအားတော့ကျွန်တော်တို့ပင်စင်ပတ်ရဲ့ရေပန်းလေးပါခင်ဗျာအဲနေပိုင်းပူလို့ညပိုင်းချိန်မှာရေဖြန့်ခြင်းနဲ့ဆိုလဲဖြန့်လို့လည်နေတဲ့အနေထားလေးပါခင်ဗျာဟာအခုကျွန်တော်မိတ်ဆက်ပေးလာလေးရောစိတ်ဝင်စားမယ်ထင်ပါတယ်ခင်ဗျာအဲ့လိုပုံစံမျိုးလေးသုံးခြင်းနဲ့ဆိုကျွန်တော်တို့ပါဝါဆိုလာမြန်မာ3953030936 3963068068မှာဆက်တက်မေးမြဆုံသားဝိုင်းနေပါခင်ဗျာမင်္ဂလာရှိသောနေ့လေးခင်ဗျာဆိုလာ lighting house clean နဲ့ဆိုလာ pumping inverter လေးနဲ့ကိုကျွန်တော်မိတ်ဆက်ရင်းနဲ့ညီကုန်းချုပ်ပါတယ်ခင်ဗျာမင်္ဂလာညချမ်းလေးဖြစ်ပါစေခင်ဗျာ